Okay, alhamdulillah, choy channel yani piane chuzu live bare. Dine maro, tinge jin ni ne chase solo yare, Japan enemy kane de khu chang hu review lou pi taw ma be phit bare. Ado, a chain ni swae mni be sa lai ja ya. Video le ma sa kin, choy channel atit le ne mai sat pi bia. Okay. Chino ga sao ri phat ya da taw ja bi, ko phat le ya le de khu tu mya de khu le sharing lou pi chin na cha. Audiobook channel ဒီခုထောင်းထားပါတယ်။ဒါရီဆောက်တချို့အကြောင်းလောကကြီးအကြောင်းသင်ယူဖို့အင်အားကိုထွက်ခဲ့တယ်။ကိုထပ်အသက်ကြီးသောចောင်းသားလူငယ်အချို့နဲ့အတူနေစဉ်စာလာအိမ်များနဲ့ထုတ်ပို့ထားသောဒိုင်နာရီဆောက်အုပ်များကိုကတင်တစ်ခုအောက်မှာရှာဖွေတွေ့ရှိခဲ့သည်။အရင်ကဒီ ဒီဂိမ်းလေးရဲ့နာမည်ကတော့အန်နမီအိုင်းစလန်မာတီပလေးယားလို့ခေါ်ပြီးအန်ဒရိုက်သမားတွေအတွက်ပလေးစတိုးမှာပဲအလွယ်တကူဒေါင်းလို့ရပါတယ်။70Hမှာကပိုက်ပဲရှိပြီးအော့ဖ်လိုင်းရောအွန်လိုင်းရောဆော့လို့ရတဲ့အတွက်မီးပြတ်နေတဲ့အခြေအနေမှာလည်းအိုကေတာပေါ့နော်။သူကနာမည်လေးတိုင်းပဲကျွန်တစ်ခုပုံမှာရှိတဲ့မျိုးလေးတစ်မျိုးကိုအခြေခံထားတာပဲဖြစ်ပါတယ်။ ပေးပတ်ပတ်လေမှာတော့ပင်လေကြီးပေါ့ဘေးမှာလည်းသူ့လိုပဲကျုံအသေးလေးညားရှိပါသေးတယ်။အဲ့ဒီကျွန်တော်တို့အခုဆော့ရမယ့်ကျုံပေါ်မှာကိုယ့်ရဲ့တငယ်ချင်းတွေနဲ့ရောတခြားနိုင်ငံကလူတွေနဲ့ရောမစ်ရှင်လေးတွေလိုက်လုပ်ပြီးတော့ဆော့ရမှာပဲဖြစ်ပါတယ်။အင်တာနက်ပိတ်ပြီးတော့တယောက်တည်းတဲ့အေးအေးဆေးဆေးဆော့နိုင်ပါတယ်။ဂိမ်းနဲ့ဆော့ဝင်ခြင်းမှာတော့ထုံးစံတိုင်းကိုယ့်ရဲ့ခါရိ
ကိုရွေးပြီးတော့စကားစားလို့ရပါပြီ offline ဆော့ခြင်းတော့အပေါ်ဆုံးက run လေးကိုရွေးလိုက်ပါကိုယ့်ရဲ့တငယ်ချင်းတွေနဲ့ဆော့ခြင်းတော့ဒုတိယ run အောက်ဆုံးက run တွေကတော့သူများရဲ့ထောင်ထားတဲ့ run တွေပဲဖြစ်ပါတယ်ကိုကြိုက်တဲ့ထဲကိုဝင်ဆော့လို့ရပါတယ်ဒီချစ်စရာကျွန်းလေးပေါ်မှာ mission လေးတွေလိုက်လုပ်ပြီးတော့ပတ်စံရှာရမှာပဲဖြစ်ပါတယ်ပတ်စံရလာရင်ကိုယ့်ရဲ့ character ကို outfit တွေ change ပုံစံလေးတွေပြောင်းပြီးတော့ upgrade လုပ်လို့ရမှာပဲဖြစ်ပါတယ်စီးတော်ရင်လေးတွေကလည်းအများကြီးရှိပါတယ်အများဆုံးလုပ်ရတဲ့ mission ကတော့ delivery ပို့ရတာပဲဖြစ်ပါတယ် game ထဲမှာပါတဲ့ NPC တွေဆီကနေ mission တောင်းလို့ရပါတယ်အဲ့လိုတောင်းလိုက်ရင်သူတို့ကစာအိတ်လေးတွေပေးမယ်အဲ့ဒါကိုကိုကသူတို့ပြောတဲ့နာမည်နဲ့လူစီကိုတွားပို့ပေးရမှာဖြစ်ပါတယ်အဖိုးကအနေနဲ့ပတ်စံပြန်ရမှာဖြစ်တယ်ပြီးတော့ပီဇာနဲ့သတင်းစာတွေကိုလည်း delivery လိုက်ပို့ပြီးတော့ပတ်စံရှာလို့ရပါသေးတယ်။ပြီးတော့ဒါတွေဒါမကပဲသူများတွေချခဲ့တဲ့အမိုက်တွေကိုကောက်ပြီးတော့လည်းပတ်စံရှာလို့ရပါတယ်။အမိုက်လိုက်ကောက်တာအပြင်လမ်းပေါ်မှာရှိတဲ့ဓာတ်တိုင်တွေပြင်မယ်။ပြီးတော့အမှန်ရှိတဲ့ရေပိုက်ကောင်းတွေကိုပြင်ပြီးတော့ပတ်စံရှာလို့ရပါသေးတယ်။အဲ့ဒါတော့သူတို့ပြောတဲ့အရေတော့ကိုပြင်ရင်ပတ်စံရမှာပဲဖြစ်ပါတယ်။ပြီးတော့ parcel လေးတွေဆက်ပြီးတော့လည်းပတ်စံရှာလို့ရပါသေးတယ်။ဒီလိုမျိုးပြင်းစရာ mission တွေကြီးပဲလားဆိုတော့မဟုတ်ပါဘူး gain လေးတွေလည်းပါပါသေးတယ် gain တွေကိုစော်ပြီးတော့ပတ်စံထပ်ပြီးတော့ရှာလို့ရပါသေးတယ် okay ပထမဆုံး gain ကတော့ breath avenger ဒီလို gain မျိုးစားကိုအားလုံးရင်းနှီးပြီးသားပဲဖြစ်မှာပါဒီလိုအတန်းလေးနှစ်ခုကြားထဲကနေဝင်ပြီးတော့အသီးလေးတွေစားရမှာပဲဖြစ်ပါတယ်အသီးတစ်ခုအတွက် coin တစ်ခုရမှာပေါ့お前はもう死んでいるA few moments later. Chicken Avenger. ဒါကတော့ Google မှာ offline ဖြစ်သွားရင်ဆော့ရတဲ့ game လေးနဲ့ဆင်တူပါတယ်။မတူတာကတော့ဒါကချက်ဖြစ်သွားတာပေါ့။သူလည်းခုနတိုင်းပဲအသီးတစ်ခုတည်း coin တစ်ခုရမှာဖြစ်တယ်။ပြီးတော့တဖြည်းဖြည်းနဲ့သူကမြန်လာတာကြောင့် challenge မဖြစ်မှာတော့အစိတ်မပူပါဘူးနော်။
Flores Lover ဒါကတော့အတုံးလေးတွေပေါ်ခုံတက်ပြီးတော့ဆုံးထိသွားတဲ့ဂိမ်းလေးပေါ့အောက်မှာချောရည်ဘူးတွေရှိတယ်ပြုတ်ကျသွားရင်အသက်တွေညော့မယ်နိုင်သွားရင်နောက်ဆုံးပတ်စံဘယ်လောက်ရမလဲဆိုတာကိုကျွန်တော်လည်းမနိုင်ဘူးတော့မသိပါဘူးကျွန်တော်အကြိုက်ဆုံးမစ်ရှင်ကတော့ဒါကြီးပဲဖြစ်ပါတယ်။သူကယထာတန်တန်လိုဟာမျိုးဖြစ်ပြီးရိုလာကိုစတာစီးတဲ့ပုံစံမျိုးပါ။ရိုလာကိုစတာတော့စီးလို့မရပါဘူး။ကိုယ့်ဘာသာလမ်းလျှောက်ပြီးတော့အဆုံးထိသွားမှာပဲဖြစ်ပါတယ်။နည်းနည်းတော့ဝေးတယ်။ဒါပေမဲ့နိုင်သွားရင်လည်း꽌ရတထောင်ထောင်ရတာမို့တန်တယ်လို့တော့ပြောရမှာပေါ့။ကျွန်တော်ကတော့လမ်းလျှောက်မသွားဘူး။စကိတ်လေးဝယ်ထားတယ်။ဟဲ့ဒီကျွန်းမှာနေရတာပြင်းလာရင်တခြားကျွန်းတွေစီကိုလည်းသွားလို့ရပါတယ်။တခြားကျွန်းတွေမှာဘာလို့လို့ရလဲဆိုတော့ enemy တွေကိုပါသွားရိုက်လို့ရပါတယ်။ပါရိုက်ပြီးတော့ပတ်စံရှာတာပေါ့။ဒါလေးလည်းအရန်ကိုကောင်းပါတယ်။မိချောင်းတွေကိုလိုက်ရိုက်ပြီးတော့ပတ်စံရှာရတဲ့နေပါဒီပေါ်မှာဆိုရင်ဇရနာဘုံတစ်ခုရှိတယ်။ဒီကျုံးမှာပဲတော့ရှိတယ်သူ့ကိုဖွင့်ဖို့အတွက်။အဲဒီတော့လေးရှာပြီးဖွင့်လိုက်ရင်ပတ်စံရမှာပဲဖြစ်ပါတယ်โอเคเจ้าดีเกมจองนี้ပြောလာတာလည်းများပြီဆိုတော့ဒီနေ့ဗီဒီယိုလေးကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်။ဒီထက်ပိုသိချင်တော့ဂိမ်းလေးကို Google Download လုပ်ပြီးတော့စောကြည့်လိုက်တော့เนาะ။နောက်ဗီဒီယိုတွေမှာပြန်လည်းဆုံတွေ့ကြပါမယ်။